အလုံးစုံမျိုးနေကြတဲ့အန်နာကွန်တာရုပ်ရှင်အကြည့်ပါရှင်းလေးအောင်ထွက်ရှိလို့လာပါပြီ။ဇကားလေးအောင်2025ကုန်ကန်နီးလောက်မှာရုပ်ရှင်ကားတကားထွက်ထားပြီးတော့2026ဒီနေ့မှာအကြည့်ပါရှင်းထွက်လာပါဒီဇကားလေးရောက်ကဘယ်လိုလဲဆိုတော့လူငယ်တစုကရုပ်ရှင်ရပ်ဖို့ငငယ်လေးရောက်ဝါဒနာပါကွာဒါပေမဲ့သူအရွယ်ရောက်လာတဲ့အခါမှာသူ့အိမ်မက်တွေကိုအကောင့်ထဲပို့ဖို့ရအတွက်အမေဇုံတော်တဲ့ကိုသူကသွားကြတယ်အဲ့ဒီမှာသူတို့ရဲ့ဇကားထဲမှာထက်ရက်ဖို့စကူးရင်ထားရဲ့ငွေတကောင်လည်းသူကစကူးရင်ထားတာကွာအဲ့ငွေကြီးကတတဲ့အပြင်မှာအရှင်လက်လက်ကြီးတွေးလိုက်ရတဲ့အချိန်မှာဘယ်လိုပုံစံမျိုးတွေနဲ့အသက်ရှင်ရုပ်ကန်ရမယ်ဆိုတာကိုဟာတာလေးနဲ့ထည့်ပြီးတော့ရင်သက်ရှင်မိုးဆက်ကြည့်ရှုရမယ်ဇကားကောင်းလေးတကားဖြစ်ပြီးတော့ဒီရုပ်ရှင်လေးရကိုလူတန်းကြည့်တဲ့ဇကားလေးလည်းဖြစ်ပါပါတယ်ပုရိဟုတ်မင်းသားကြီးတရုပ်ဆောင်ထားတဲ့ဇကားလေးလည်းဖြစ်ပါတယ်ဒီအကြည့်ပါရှင်းလေးကိုကြည့်ကျင်နေဆိုရင်ကျွန်တော်ရဲ့တိုင်ကန် channel ထဲမှာကြည့်လို့ရတယ်လို့ comment မှာ link လေးချထားပေးပါမယ်အဲ့တော့ဘာဆောင်လဲတော့ကြည့်လိုက်တော့